အသက်24နှစ်အရွယ်မှာတန်းကြွယ်တဲ့ဖြစ်ဖြစ်လာတဲ့မလေးရှားနိုင်ငံသားဒေါက်တာအာစမန်ချင်းကရန်ကုန်မြို့မှာ Billionaire Talk ဆိုတဲ့ခေါင်းစဉ်နဲ့ August 6ရက်နေ့ကဟောပြောဝဲတစ်ခုပြုလုပ်ခဲ့ပါတယ်။ Billionaire တစ်ထည်လေးမြန်မာပြည်ကိုဘာကြောင့်စိတ်ဝင်စားတာလဲ။ဒေါက်တာအာစမန်ချင်းဟာငယ်စဉ်ကပြင်ပပန်းပန်းရုန်းကန်ခဲ့ရသူဖြစ်ပြီး CNI Global ကုမ္ပဏီကိုထူထောင်ကငငယ်ရွယ်ရွယ်နဲ့ Billionaire ဖြစ်လာသူပါ။သူ့ရဲ့ကုမ္ပဏီဟာကျန်းမာရေးထောက်ကူပြုစားတောက်တွေအဓိကထုတ်လုပ်တာမို့မြန်မာပြည်မှာကုန်ပစ္စည်းမိတ်ဆက်ဖို့စိတ်ဝင်စားတာပါလို့ဒေါ်အောင်မသိန်းကဆိုပါတယ်။ Billionaire Talk ကိုအန်တီရိုအနေနဲ့လူမျိုးတမင်တကာခေါ်ပြီးတော့ဖိတ်ပြီးတော့ပြောခိုင်းတာမဟုတ်ပါဘူး။ Billionaire ကိုယ်တိုင်ကမြန်မာနိုင်ငံကိုစိတ်ဝင်စားပါတယ်။သူတို့ရဲ့ထွက်ကုန်ပစ္စည်းတွေကိုလည်းမြန်မာနိုင်ငံကိုအသိပေးချင်ပါတယ်။မိတ်ဆက်ပေးချင်ပါတယ်။ဒါကြောင့်သူတို့ကိုယ်တိုင်ကလိုလိုလာလာနဲ့လာပြီးတော့မိတ်ဆက်တဲ့အနေနဲ့လာပြီးတော့တောက်ကူပြုလုပ်ခြင်းဖြစ်ပါတယ်။ CNI Global ကုမ္ပဏီကအဓိကထုတ်လုပ်တဲ့Wellness Energy Beauty ကျန်းမာရေးသုံးပစ္စည်းတွေမှာလူတည်များတဲ့အရာတွေကတော့ Well 3 Enzyme, Proberry, Collagen ဆိုတာတို့ဖြစ်ပြီးမြန်မာနိုင်ငံက FDA ရဲ့အသိပြုချက်ကိုစောင့်ဆိုင်းနေစေလို့ဆိုပါတယ်။သူတို့ကုမ္ပဏီရဲ့ထုတ်ကုန်ပစ္စည်းတွေဟာအင်ဒိုနီးရှား၊မလေးရှား၊စင်ကာပူ၊ဘရူနိုင်းစတဲ့နိုင်ငံတွေမှာအရန်အောင်မြင်နေတာမို့မြန်မာပြည်မှာဈေးကွက်ချက်ထွင်ဖို့အတွက်အခုလိုဟောပြောဝေလုပ်ရတာဖြစ်တယ်လို့ဒေါက်တာအာဇမန်ချင်းကဆိုပါတယ်။We already very success in Indonesia, Malaysia, Singapore, Brunei. Because if we, this business, we are not going to outside, but come to Asia first. So for us, our Myanmar, Cambodia, Thailand is our brothers and sisters. So everything, the good thing, we work together and then help together and help other people to success.